你刚刚来了，北京跳到个李将，嘿，哎，阿妹对吧？拼搏不弃，不丢不弃。来，阿刚表的我，拼搏不弃。你莫玩啊，你莫玩个。你莫背着我记着嘞，拼搏不弃。啊，不溜不溜的家伙。你看，哎，你呢？你呢？哎呦，你呢？你呢？Nama lewu, mabana bu. Enso! Syah! Tinat! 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 Syah! Tinat! Syah! Tinat! Tinat! Ha! Tinat! Syah! La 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 la! Okay! Nuhang kuwetin lo, baby. Chinga be ma lete, aba le ba. Chusa kani, isi me, budu ma le lase me ni le mishi le. Puro te kuino le chusa be kani, chusa be chano budu ne ma le pata ne sa mishi. Suja le mishi, ne bu ma le macha o isi bo. Mena o le be ni muni sa bi ma pia lo pala. Mena kora me ba sa ma ma di di. Mi ma di ni ta ni sa ma ba. Turo le puro, budu ba, me ya le, me na chui lo, ar me sa me ni ba, ana bi, turo pia chui lo, ma sa lo bo, me ya. ตัวซ้ายจริงเลยปุ๊บห้องเราหมดเลยครับเนี่ยแหละไม่เพียงจะดําบุญเนี่ยเพียงจะดําบุญเนี่ยเฉ็ดเปียนเลยดูดิปุ๊บฉิงเนี่ยเป็นมาเลยดิจูซักกันนี่เกถ่ายมาไม่ได้ถ่ายมาป้อสิป้อสิลงเลยไม่เปลี่ยนได้หูชี้เอามาอยู่ท่าดิบาลุตะมาดิเนี่ยดิแต่ใส่ลงมาเลยไม่เนี่ยไปสิเปียลุตะมาสิลุตะมาได้ดาไปใส่มาชินได้ดีเลยครับ อีบ่าวบ่แม่นล่ะบ่ซ้อยอกรุโดโดใส่เนี่ยนี่มาพ่นดิเมนเลยโดโดใส่ล่ะฮะอะเปลี่ยนไหนพ่นฮะอะเปลี่ยนกองดิกองดิโดโดใส่ดิกองดิยายน่ะบ่ครับเนี่ยฉินเอาดิมาลูกเปียตะนั้นเสียเลยเมนน่ะเนาะโดลาเล่ดาชุ้งเนี่ยเมนน่ะดิเอ้ยเมนน่ะคําบ่โดนน่ะเมนน่ะคําบ่โดนน่ะเอ้ยเอ็มมาจรเอาซะ เมียเมียเอาเว็บบูไฮนี่ล่ะชาลูกกูไม่ด้วยโพชิงเงินเป็นมาเลยดิมาโหมาโหมาโหมาไอ้กองกูก็ไม่กองกูเป็นเลยมาเปลี่ยนออกมาละมาเองเปลี่ยนออกมาละขอถ่ายหน่อยไอ้ถ่ายๆมากรีทาแค่เลยมาเอ้ยอะไรทําไม่เอาเลยโพชิงเงินเป็นมาเลยดิ ตอนนั้นมาเนาะจันทร์มาแล้วล่ะตอนนั้นเราแล้วไม่กวนเยอะสู้โอ้จันทร์นี่ดูมาอยู่พี่เฮ้ยเล็กดีโอ้ไม่ได้เลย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 
sakani kani se ari inga le ni za na ne ne တယောက်ကိုမင်းသားလေးတွေတအားချိုးစားတယ်ဟုတ်ကဲ့တယောက်ကို3တောင်းဟောက်ဝမ်းတာတရားပဲ3တောင်းနဲ့တင်တောင်း8တောင်း3တောင်းဘယ်လိုအလိုက်ပါလဲဆက်လို့လို့ဆက်မှတ်တယ်8တောင်းလို့မဆက်ဘူး
်ချီစီလိုက်မေးဟဲ့လိုက်မေးချီချီဘာလို့ညီမရမလို့ကျွန်တော်ညီလေးတယောက်ဟုတ်ဘွေကလေးမှာအိပ်ပျော်နေကြပေးလိုက်ရှာမှမသိလို့မမတော့ဒီလည်းဒီလေးကခေါမောင်းမှာဆောင်းမောင်းတက်နေတာဘာတဲ့ဩအဲ့ဒါကျေးဇူးတရားမှာဆောင်းမောင်းပြောင်းမှာဆိုသူတက်ဆောင်ပေးနေတာအဲတကယ်ပါကျခလေးကနေရရွေးတယ်မအိပ်တက်ရှာဘူးဒီလည်းအောက်ကဒုံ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 ထုတ်နေတယ်သူအိပ်ပျော်တယ်နော်အဲ့ဒါသူ့ချွတ်သိမ့်နေတာဥပါကကကပိုချီချီလိုက်မန်ကကျင်သေးတာဘကူမအောင်ဆက်ကကျင်သေးတာကျွန်တော်တို့မင်းလာဘွေကရင်ကကက်ကလေးဖြစ်တော့ဟုတ်ကဲ့ဒီနေ့အချိန်မမီတော့လို့အဲ့ဒါကြောင့်နော်အဲ့ဒါလေးဘိုးဆက်ကကျင်သေးတာဖြစ်ရင်ဒီစိုက်ဝင်ကြီးကိုမဖြစ်သေးရှင်ဟုတ်ကဲ့ဒီထဲမှာဆန်နေပေးပြီးလောင်းမှာဟာဘိုးတော်ကြီးလားအဲ့ဒါဘိုးတော်ကြီးလားကကျင်လေဒီမှာနှစ်ညလောက်ဆက်တွဲကန်ကလေးကျွန်တော်မင်းလာကိုခေါင်းဆောင်ပြီးဒီအဖွဲခေါ်တော်ပြီးကလိုက်ဟုတ်လားအဲ့မဲ့အဖွဲတော့မမျောတော့နဲ့ပေါ့မင်းကဘိုးကမီးရှို့လို့မလားတန့်လို့မလားဘလီဘိုးမလိုက်ဘူးตัวเนี่ยนี่เลยตัวนี้มันเลยก็ยูสเลยนะนุชพอแล้วมันรู้จะอ้าหมดเลยเนี่ยตัวเนี่ยคุบอยู่ซะแล้วอะเมียเนี่ยอาบิจนมีตาสุดเลยเมียมาพี่กูชื่อดิดิเวลากูบอกแล้วไม่ทันมั้ยครับเนี่ยเนี่ยเนี่ยแหละตะๆๆโอ้โหตะทันนี่ป่วยกูมาเนาะไอ้หน้ามาดิล่ะป้าๆจนก็ไม่เลยเนี่ยไอ้มามามาเอามานี่ดิจิแม่ชิซานเนี่ยชิซานเนี่ยดูจ๋าแล้วมันลงแน่ลงไปท่องอ่ะนะจีจ้าละก็ที่ว่าชิซานมันเกิดอะไรไม่ดีเลยแม่เนี่ยอะไรเบลเล็งเนี่ยไม่ดีอูตลอดเปลี่ยนเนี่ยก็กูนบ้าบ่ไปมาเปลี่ยนกันมั้ยเนาะจีอ่ะโอ้แม่ตลอดยูนนี่ซะကလေးရှိမှုပြောလိုက်ချင်တယ်။အေးဘောကလေးမင်းထိတ်လေကိုကလေးညနေထားပါဘူး။ဟုတ်တယ်ဘောမင်း။ဟာတော့ခွေးတန်းကားလေခင်ဗျဘယ်ချိန်မှမြင်လိုက်။အေးခွေးတန်းကားလည်းရှိနေတယ်သူပဲချိန်ပြီးသွားတယ်။ဟာအမှန်လိုက်တာအမှန်လိုက်တာ။အများခန္ဓာကိုပြောတာ။ဝါဝါတပိတ်တော်ကြီးဟဲ့ဟဲ့ဝါဟာတပိတ်အကြောင်းတော့ရှိနေပြီ။ရှိကျွန်တော်ဒီနေ့တော့အိမ်အောင်ပြုဝင်ပေးပါတော့သူ့ရဲ့အကျဉ်းဏ်မျက်လုံးတွေကိုကျွန်တော်မခွာနိုင်တော့ဘူးပါနေနေပုံများဖလေးရှီရှီကိုဆွဲပြီးပါပါကိုလီယုံမမလီးသူကလည်းလူသနီးမျိုးစုံတည်တယ်ရှီရှီကိုဆွဲပြီးပါပါကိုလီယုံဟဲ့အဲ့ဒါဆိုညဝတ်သိတူတည်တယ်တကယ်ကောလက်ဆက်တော်ဘကူမှပြောနေတဲ့ဒင်းဟန်ထားချောင်းဘူးမနေ့ကသူမလာလို့ကိုတော့နှစ်ပါးတော့မကနိုင်ဘူးဟုတ်ချစ်မနေ့ကကိုမလာလဲနှစ်ပါးတော့နားတယ်ตุ๋แลไม่ลาอ๋อโดนเดียวกันน่ะมามาพวกกะละพูดชื่อไลไม မင်းနာမင်းသွားကြောက်နေရှင်တော်တော်ခေါ်နော်ဟာရစပါလောကတော့အဲ့တော့ခေါ်တဲ့လူသိမ့်မုန်းတာမင်းခေါ်တာမင်းအဲ့ဒီမှာမှန်မထောက်လေကိုကိုမုန်းပြီမှာဆိုလို့ဒီကောင်မလေးဒီကောင်ချင်းငယ်ညောင်းတော့ပြားနေနေပုံစံကိုကြည့်ခဲ့လို့ပြီးဘာလို့ဆိုပေါ်နေဟာဟာဟာဘာလို့ဆိုစီနေဟာဟာဟာဘာလို့ဆိုစီနေလိုက်မင်းတဲ့ကြည့်ခင်ဗျာနောက်နေ့ဒီကျွန်တော်ကားလို့ရှိရင်ည၈နာရီလောက်ကိုပွဲထွက်ချင်တာပေါ့နော်ဟုတ်တယ်၈နာရီ၈နာရီလောက်ကိုအစီအစဉ်ရမလျှော့ဘူးပေါ့နော်ပွဲထွက်ချင်ပြီးစလိုက်ပြီးအဲ့လိုမျိုးလေးကားချင်တာအဆင်ပြေမလားခင်ဗျာဒီတော့အရင်တော့တော့တွားရည်လာရင်မခတ်တော့ပါဘူးနော်ဟုတ်ကဲ့အများသေးပြမနက်ပိုင်းလေးခဏလေးအိပ်လို့ရမယ်ဟုတ်တယ်ကျွန်တော်တို့ရဲ့အချိန်လေးကိုကျွန်တော်လမ်းတစ်ခုအနေနဲ့ပြောင်းချင်တာလမ်းကြောင်းဖောက်မယ်ဗျနော်ဟုတ်ကဲ့ပွဲထွက်ဖို့အတွက်ကို၈နာရီလောက်ဒီစောင့်နေရတဲ့ဂျာကြီးမဖြစ်ချင်တော့ဟုတ်တယ်ကျူချင်ညာမယ်၈နာရီအတိထွက်မယ်အဲ့ဒါစပွင့်မယ်
ဟုတ်တယ်နော်ဟုတ်ကဲ့မနေ့ကို2နာရီခွဲ2နာရီကမယ်ဟုတ်တယ်အေးပြောတော့3နာရီဟုတ်3နာရီရနေအေးလဲ3 4 5 6 9 8 9နာရီတော့အေးအဲ့ချီလေးအေးတော်တော်ပါတော့ဟုတ်ပါဘူး3နာရီလောက်ဆိုတော့ဆိုးဆိုးစောစောစီ3နာရီလောက်ဆိုတော့လည်းမိတယ်လေသူကဆုံးချက်ဖို့ဆုံးချက်ဖို့မိတယ်လို့စိတ်ပူစရာမလိုပါဘူးဒီပြိဿနဲ့ဆိုရင်ဒါအချိန်ကျွန်တော်တို့စောလို့စောသိရင်လည်းပူစရာမလိုဟောပြန်မှလမ်းမဆက်သွေးကြီးလည်းအရေးကြီးစရာမလိုလာကြည့်တာတထေးတွေကြီးပဲဟုတ်တယ်ကိုကားတစည်းစီနဲ့ကော့ကူလာကြည့်ကြတာမလားဟုတ်ပြီဘာကြီးရာတော့ညပါလေကျန်တော့နောက်နေ့ကျတော့တချင်းဆိုတဲ့စီစဉ်လေးကကျွန်တော်ကရှော့ပြီရှော့ဟုတ်ကဲ့ရှော့ရဆိုတော့တခြားကဏ္ဍကြောင့်မဟုတ်ဒီမှာဆိုကြည့်ကျွန်တော်ဘွဲမှာ6ရက်ကားလိုက်တယ်ပေါ့နော်အော်ဟစ်ပြီးတော့လောင်ပြောင်မဲ့လူအော်မဲ့လူဟစ်မဲ့လူတေးတလီမရှိဘူးယူမုံတော့မကြဘူးဘယ်ကနေရသူကြီးနားနှောက်ရဖြစ်အောင်ဆဲရတယ်မှာပါရင်တော့ခင်ဗျာမတူတော့ဟုတ်တယ်နော်ဟုတ်တယ်ကျွန်တော်ချောင်းညလုံးကားတွေကစိတ်ပူပြီးနောက်မှမှရင်ချစ်မလားပြဿနာတက်မလားလို့နောက်လေ့ကြည့်ရတာဘယ်နှညာရှိတော့လဲမရှိဘူးမရှိတာပါဟုတ်တယ်နော်ဟုတ်ကဲ့ဘာမှမောင်နဲ့မှတားနေမိသားစုကြည့်ရတယ်မင်းမဆက်ပွဲမှန်ပါဗျာပြီးပြင်လာပါမကြောက်ဝဲမနာဟုတ်တယ်နော်ကျွန်တော်စူးစမ်းခဲ့ရတဲ့အနေအထားလေးတစ်ခုရောက်လာပြီရောက်လာပါလေဟုတ်တယ်နော်စူးစမ်းခဲ့ရတဲ့ချင်းစူစရာရှိရင်ချင်းစူရင်စီစဉ်ပတ်သက်ကြည့်ကြည့်စပွဲလို့တပင်းလို့ပြောရင်တပင်းနဲ့ပတ်သက်တဲ့အစီအစဉ်လေးတခန်းတလားတင်စိတ်ရဲ့သူဘာဖြစ်လို့လမ်းကြောင်းလျှောက်လို့မရရပါဘူးခင်ဗျာဟုတ်တယ်နော်ဟုတ်တယ်ညဆိုကျွန်တော်ဇော်ပြန်ကားတယ်မြင်မြင်ပြင်လိုက်ရတယ်ကာပါရီပါရီမတက်လိုက်ရတယ်ကျွန်တော်ခြေတော်ဆိုဒီဘက်ခြေတော်ဆက်သီးကျူးနဲ့ပြဲသွားတယ်အများကြီးပဲဒါပေမဲ့ကျွန်တော်ကမေ့နေအခုပြောမှတတိယတယ်မနာတယ်လို့ပဲစိတ်စိတ်ကမယ်ချမယ်ဒီလိုစိတ်ပဲရှိတယ်ဆက်စင်နေဆက်ပြီးမယ်ဆိုတာလေဟုတ်ပြီနော်ဒါကြီးနောက်နေ့ကြဒီလိုက်ကရောပါရှင်မပါမှာပါမှာအလို့ကျွန်တော်မင်းရဲ့ချင်းကဝတီစူးစမ်းပြင်ဆင်တယ်ဟုတ်တယ်နောက်လက်နဲ့ဆွဲတဲ့ကားလေးတွေမဟုတ်တော့ဟုတ်တော့မိပညာနဲ့ကလုံးလေးပဲချိုးတက်တဲ့ကလုံးလေးနဲ့သွားလို့ရမယ်ပြင်ဆင်ထားပြီးပြီဟုတ်ကဲ့ရိုးရောင်အခြေခံပြီးတည်ထွင်မယ်ဒါဆိုတော့တည်ရမယ်မှန်ပါဗျာရိုးရောင်အခြေမခံမဲ့တည်ထွင်ရင်တယုတ်ပြတယုတ်ပြဟုတ်တယ်ဟုတ်တယ်နော်ဟုတ်တယ်ကလုံးလေးပြင်ဆင်ကြရမယ်ဟုတ်တယ်ဗျာဒါဆိုမျိုးအောက်ကိုပါတယ်နော်ချစ်ချစ်ကလမ်းပေါ်မပေးတဲ့နောက်ကလိုက်မလားဟုတ်ကဲ့မင်းတို့ဘယ်လိုဖြေမှာလဲမင်းမီးရဲ့ပုံစံလိုက်ရไอ้เตียนเนี่ยเออๆกูเจ๊ดุษิตะนี้สิไปแต่จริงเนี่ยอสินดีล่ะครับเนี่ยหมออะห่าหมอบ่เว้ยตรอว่ากว่าล่ะมาซอตรอว่ากว่าล่ะมาไปจริงจริงไม่หมอบ่ทมิษิษิษิอนุญาตธรรมตรอเมียจารย์ทมิษิมาครับเนี่ยเจ๊ดุษิมาครับเนี่ยบะสักก็บอกว่าไลฟ์หมอมาเสียจีเปลี่ยนตกเตะหลุนยาเลยอ้าวโตหอดเนาะไม่รู้กูอ่ะเจ๊ดุษิขิมุนนี่เสียบะโลตําหมั่นดาริเพทะไลหอดเลยหอดเนาะมีนังอ่ะเจ๊ดุษิแม่งง่าจ่วยเนี่ยล่ะมันมาจ่วยโลမင်းတွေ့ရလေငါ။အင်းတွေ့ပြီလေ။မင်းတွေ့ရလေ။တွေ့ရပါပြီလေ။အမလေးချိန်မတွေ့ပြီလေ။ဘာဖြစ်လဲ။ तू မခုံးဦးလေပြုတ်ပြုတ်လေ။ဟဲ့။ဘွားကကကပုတ်ချီချီလိုက်လေ။မရှိ။ဟဲ့။အိုက်။ဟာ။ကုမ။ဟာ ကြည့်ကြည့်ပြန်ရအောင်ကောအရင်ကငါးကောက်ပြိုင်နေသေးတယ်မင်းသမီးပြီပြီဖင်မမျိုးတော့ကာစားမဟုတ်တယ်ကာမှာပဲဒါမတက်နိုင်ဘူးလေကျွန်တော်ဒီမှာလေးရဖင်မမျိုးအခုရဲရဖမ်းပြီးကရုံတုံးမလိုက်ဘူးအာမလေးချစ်ချစ်ဖင်ပြန်ကောအကိုထောက်ကောက်ပြန်စမ်းမင်းထောက်ကောက်ပြန်လုံးစမ်းလုံးစမ်းဖင်ကောက်ပြန်လိုက်စမ်းပါလို့မင်းမကောင်းဘူးလို့ပြောရမယ်တေးပါစီဟာကိုနေပါတော့ကိုအကိုဖင်ကဖင်တရောင်းစားလေးပါအခုဦးချုံမွေးပြီးဟုတ်ပါဘူးပြေးပြီးမွေးကြောက်လို့တကယ်တည်သွားပြီလားမသိဘူးဟုတ်လားပြန်သွားပြီလားမသိတနာပါလေကွာလူကြီးရှော့ရှော့မဆတ်ကြဘူး။ဟောကျွန်တော်မွေးကောင်လိုက်ပြီးလက်ဆောင်ပေးလိုက်အောင်မယ်လေ။တော်မဆပါနဲ့ဆိုတဲ့ကိစ္စ။အဲ့လိုဘုမလား။ခင်ဗျာဖင်လေးပြန်ကောက်ပြခုနလို့။အဲဆိုတဲ့သူစင်းအောင်ဆိုလိုက်ရှင်။အဲ့ဒါချင်းတော့အနောက်ကနေကြည့်ရင်မိုက်တဲ့ဖင်ရှုံလေးဆိုလိုက်။ဟာရလေ။စီလီနာ။စပိန်စမုတ်တယ်နဲ့ထိုးမလို့လား။အလူသမီးကတော့စုံတယ်။ဟုတ်တယ်လို့ဒါလေ။တညာလူပွဲချစ်သူနဲ့နှလုံးလေးကမဲ။အဲ့မှာတွေ့တာပဲ။အမလေးကံကောင်းလို့အောက်ကြရင်သွားချင်းခုံပြီးလောက်တယ်တို့ကလည်းခေါ်တို့ကလည်းခေါ်ညလည်းပွဲချစ်နှုတ်နဲ့ဟိုကခုံလိုက်မယ်ဟိုကလက်တဲ့ပုံခုံတယ်မနေ့ကရေကဲမှုစားနေမယ်ညတွေ့တယ်ကိုပန်လာစားဦးမလားတဲ့လူကြားတဲ့ကျရှက်ရှင်အောင်စားအောင်ပြီးရင်လည်းမကိုနှလုံးသားနဲ့ရောက်နေရမလားအဲလိုအညီမရလီမရတဲ့မတဲ့နိုင်ဘူးပြန်စီအကြီးတာမပြန်ဘူးလာပြောဒီဟိခင်ဗျာဘုရမကောင်းဗျာအဲ့ဒီရှင်လေးကကောင်းတယ်ဗျာမြက်ကလေးဆံပြားတဲ့မမကြီးကဒုံးပြန်မို့ရှင်းကလေးတချင်အစ်တကလေးတို့ဟိစေး
ตุ๊จอกลูกตุ๊จะมาจอกหูบ่ตุ๊ไม่จอกมันลงเนาะไซน์หนาวเองเนี่ยเปียงตะลุงตองลุงเนี่ยผิดตะเลยเนาะผิดบ่โอเคจนเดลุงน่ะพะพูหยองเดลุงน่ะเลยตุ๊อ่ะเลื่อนตุ๊มันเนี่ยมาไปเฮ้ยเหี้ยอ่ะดิบะเล่บ่บ่รู้ยุ่งลุล่ะจนไซน์เนี่ยมาโหซะแท้มาเอาหลูตุ๊ๆเลยเนาะอ้าวผิดตะเลยผิดบ่โอเคเทพไปผิดโหละยีนี่ล่ะครับเนี่ยอ๋อตุ๊อ่ะเพิ่นใส่กระบ้ามันไม่อยู่จ้ะล่ะเนาะเพิ่นๆน่ะตะ
Banya. ลูกสะบัญญาอะไรยกชิมินาเราย่องดูโลเนมี้ลีเนมี้ย่องน่ะจาไปกว่าตรุ่นเอาเล่ไม่จิดอมีนลูกอ่ะกว่าเจ้าก็เนมี้ย่องเนี่ยล่ะเนมี้เนมี้ย่องเนี่ยแหละโหบักก็ไม่ฮ้อได้แน่กระโดดนี่ไม่เสร็จไปไล่ดิเจ้าไม่รู้จะเก็บเนี่ยลูกว่าทําดิเจ้ารู้สิจริงๆอ๋อมีเนี่ยโดนไม่ชุกกูมีบ้าๆเนี่ยมาลาสิมาลาสิจริงๆแต่ตะบ้อบ่ ตามเลยตรีเกนูได้ดิเนี่ยเราดอกบ่ดิเนี่ยบัวมันไม่ใช่เนี่ยเนี่ยเรียกกันจังไงตู้อ้าวมิ่ดอกใจก็ลงมาเปลี่ยนด้วยมั้ยเนี่ยเชิงน่ะเอ้ยชิโก้เนี่ยนี่ดิชิโก้เฮ้ยมีเนทูเนสุกุมีปะปัญญาปัญญามัญญาไอ้เหี้ยเนี่ยจะมาเอ้ามั้ยเอ้าล่ะไม่ไม่มาล่ะ เอองามันเนลี่มันนี่อ๋ออ๋ออินทราจิก็บอกอยู่ล่ะอีไม่มาบ่รู้งูเนี่ยเอ้ยบ่ฮัลโหลบ่บอกว่ามีงาวล่ะมีงาวล่ะลุงอบบิสอบบิสอบบิสอ้ายเนี่ยอบอบอนอดิเจ้อ้ายไม่มีเนี่ยนี่ลุงนี่แล้วก็มาดาเนี่ยนี่ลุงนี่นี่ลุงนี่ถามมามีอะไรอบบิลุก็มาบ่นี่ลุงนี่เลยเอ้ นั่นสิมาเนี่ยแล้วก็พี่นี่ลุงนี่ไม่ล่ะเฮ้ยลุงนี่ลุงนี่ไม่ล่ะนั่นสิเนี่ยนั่นนั่นเฮ้ยอ้าวบ้านนั่นนั่นนั่นนี่อ้าวบ้านนั่นนั่นนั่นมาเฮ้ยแม่กงดีอะเดี๋ยวมีเอ้ยตัวเอ้ยกลิ่นเทียน ให้ไปบัวเลยบ่ายอ่ะอ่าพี่ตัวไอ้เนี่ยก็ใส่ซิ้งเฮ้ยเดี๋ยวตัวมาเอ้ยใส่อ่ะไปอ่ะดิเพชชื่อก็เอาไปซิ
ဆွေခေါအာမေးတယ်မလုံနဲ့ဖုံးမှုအောင်မပြီးသေးဘူးရေနော်အာမေးစောင်းဟဲ့ရွှေစင်အမတ်နေဒီစုပေးလိုက်မသေးခင်ဖတ်စံအဲအဲချေခေါဒီစောင်းကဒီနေစောင်းကငါကကြာချေခေါချေခေါပြေလားအဲ့လိုအဆင်ပြေတာရှင်တို့ဘာမှမရဘူးဘာလို့မရလို့ချစ်ကြအဲကြာလားချင်းတော့အဲ့လိုမရလို့ပေါ့ဗျာဘာမှမလုပ်ဘူးဒီစောင်းပေးလိုက်အဘွားချေခေါညနာပြုံးညနာပြုံးညနာရပ်ပြေးတာတခြားမြန်မာကရှုပ်ကိုမြန်မာမအိုင်လဲဘယ်လိုလုပ်လဲသူစမမင်းကမင်းလေးစကောင်းမင်းအော်ပွားအာမထီသေးဘူးမထီသေးဘူးထီသေးဘူးဗရိဒါနဲ့တကယ်လီးတော့မှာကိုလေမင်းတမယသားသမီးကိုဟမ်မယူထားသေးပဲနဲ့မင်းနန်းနေအဖေသားတရားဆွမယ်သူအမျိုးမျိုးဟမ်ညနေ6:00နေနေစေကြတယ်ကိုပေါ်လာနေမြဖြစ်နေလားသူကအတိတ်ထောင်ချမယ်ဆိုတာပဲကိုလည်းနန်းကျင်တယ်ကွာမင်းစက်ကုန်ကိုတက်လာပေးပါလားလာမလားမလားအဲ့တွေ့မယ်ကျွန်တော်အကြောက်လေကွာလာမလားမလားလာလာမလာပါကွာမင်းကိုနဲ့မထီပါဘူးမင်းနဲ့ကိုနဲ့တော့ဂျားထဲမှာတော့ရီခန်းနေမှာပါအော်ကိုရှိသေးဘိုးဝိုက်တာမဖွင့်သေးဘူးနော်ဟာဟာစောစီငိုင်းရခွေးတောင်စားတောင်းနေမင်းတို့လေးစုပြီးပပညာညာတရားဉာဏ်ရည်ဘယ်တော့ခေါ်ရလဲဒီကောင်ဘေးနာကရောတိကရောအိစာခွိုင်းမယ်ရောဘေးနာကလည်းမကိုင်းအဝရည်ပြီးတော့ဂျဲနေပြီမယ်အေးခလူခလီတွေလည်းမင်းမင်းမဖြစ်တဲ့ဟာကဲပါဘာကောအမေဝိုင်းတော်ရေချာလို့တော်ရေကိုလာကိုများပြင်တော့မအရင်ကြီးတွေပြေဘူးအဲ့ဒီအရင်ကြီးတွေစစ်ချအောင်အဲ့ဒီအရင်ကြီးတွေစစ်ချပြီးတော့အများတုံးနဲ့မိမအိမ်နာဖြစ်တယ်တော့ဖြစ်ရမယ်ဟာဟာဆုံးမကြတိတ်ထားမထဲနဲ့ခန်းမှာတင်းနေရေဖမ်းကြကြောက်ဟာဒုက္ခဘုရားဘယ်လိုလဲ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 အဲ့ဒါနဲ့တော့အကျိုးစီးပွားများစင်ပါအကျော်ချင်းအောက်ပြလာတဲ့မိသားစုများခင်ဗျာဒီမိတွေပစ္စည်းများတတိထားပြီးချိန်ပေးကြစီစဉ်ပါခင်ဗျာစံကေတော့များဆွေပစ္စည်းများပတ်စံများပြောင်းချင်လို့ကြားနေရပါတယ်တွေ့တဲ့အတိုင်းနဲ့အတိုင်းမှမိသားစုများတွေကိုစိုးရိမ်ပြီးပါတယ်ခင်ဗျာဒါကြောင့်ဒီပစ္စည်းများကိုတတိထားစီစဉ်ပါတယ်ဇက်ဖွဲ့တွေမှာလည်းပတ်စံအပြောင်းတဲ့လူနဲ့ပစံတဝဲရိုးတဲ့လူနဲ့တုံတုံပြောက်တဲ့လူနဲ့တရင်လေးကြီးကြားပါလေ။ဒါလည်းသိပြီးတော့မသိတော့တဲ့ကိစ္စပေါ့နော်။ဒါတို့အခုကောက်ရထားတဲ့ပစ္စည်းတွေကိုတော့ပြည်ပြရစီ။ဒါတို့ကျွန်တော်တို့မထောင်းပြပါခင်ဗျာ။နေရဖြစ်ဖို့များပါလေ။ရှည်နေတော်မူပါခင်ဗျာ။ဒါလေးကျွန်တော်တို့ကောက်ရထားတာရှိပါလေ။ရှည်နေတော်လေး။ဒီကောက်ရထားလို့ပြည်ပြနေအောင်ပြည်ပြပါလေ။ရှည်နေတော်လေး။ဟုတ်ကဲ့။ဟောဒီရှင်းတဲ့လုံးတော်အဖောင်းများမှရှိသေးရဲ့။ဒီရှင်းတော့ငတော်လေးတစ်ခုလေ။အဲဒီဟာဘယ်လောက်ငတော်ကြီးလား။ဟောရ။ငတော်လေးကိုတည်းချစ်ချစ်ယူတော့ပါလို့နော်။အမေအမေငတော်လားမသိဘူးမေ။ကြောက်စရာ။အမေတော့ငေါနေတာ။ခလေးရှင်ကသွားတော့မဆုံးသေးဘူးက။အာရှင်းကြီးတဲ့ကောင်ကြီးကွာ။ဘယ်က啊ဒါရှင်းနှစ်တောင်းမှာမဟုတ်တာအေးရောရှင်းနှစ်တောင်းမှာပဲဟင်းရာမကြည့်ရောရောဆယ်ရနော်တည်တယ်နော်အရှာပြောမျက်နှာတွေဖွင့်ပြောအေးရောဆင်းရင်းပေးပြီခင်ဗျာလုပ်တယ်ဒါလုပ်တယ်တန်ကောင်းဆုံးမင်းသားဆိုတာအဲ့ဒါအဲသူကပိတ်လို့လဲရတယ်ဖွင့်လို့ရပိုက်တယ်သူကောင်းကအဲဟေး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 ဟေ
ရှိတာလည်းမဟုတ်ပိန်ကုန်ပြီကိုပစ္စည်းနဲ့မျိုးရှိတာလည်းမဟုတ်ပိန်ကုန်ပြီတဲ့မျိုးဟောင်းလေးချင်းအဲ့ဒီချင်းပြောကောင်းတယ်ဗျာမိမိတူရှိကုန်ပြီပညာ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 အဲ့ဒါပြီးတော့နော်ပြီးတော့ဘုရားကြည့်အောင်ဗျာကောင်းတယ်အဲ့ဒီချင်းလေးဗျာကောင်းတယ်ဗျာပျော်ရှင်ကားလေးပျော်ရှင်ဗျာပျော်ရှင်မတူအောင်လည်းမင်းရှင်မာတီရဲ့ရှင်အောင်ဝဲရှင်အောင်ဝဲရှင်အောင်ဝဲစီရင်ကုန်ပြီချင်းလေးပါခင်ဗျာဟုတ်တယ
ရုပ်ပါပြီးဒီလိုမှန်းတီးပေါ်စာလေးကိုစိုးလိုက်ပါဘူးလေအတိတ်တချင်းအတိတ်တချင်းအတတူစီမြော်လိုက်ပြင်းအော်အေးအော်တတင်းကလေးခိတဲ့သမားတွေနဲ့လည်းအဲ့ဒီအေးအေးရေတော်မောင်တူရေတော်မောင်တူစီမင်းကရှိဆိုတော့ကျန်တဲ့ဟိုလူမျိုးကပြတ်နေလို့လားဟိုတက်ထဲမှာရှိတယ်လို့ပြောတာပါဘုံဘူးမင်းနာမည်ပေးပါကလေမောင်တူဟုတ်မင်းနာမည်ဘယ်သူလဲလို့ပါဘုံဘူးရေမောင်တူဆိုတာသိလို့ဟုတ်လူနာမည်ဆက်ပြောပါဘုံဘူးခွေးနာမည်ကအောင်နဲ့ဟမ်ဘယ်လိုတွေပြောနေတာတော့စကားကြီးပြောနေတယ်ဗျာမောင်တူစကားကြီးပြောနေတယ်ဗျာမောင်တူစကားကြီးပြောနေတယ်ဗျာစကားအများကြီးမပြောချင်ဘူးစကားအများကြီးမပြောချင်ဘူးငါမတော်မူနေတာအပားရတယ်ဗျာစကားကြီးအများကြီးမင်းငါပြောแกหมองตุ๋บคุ้ยใส่ปอกล่ะพี่ตุ๋จีบีมันน่ะบาเนี่ยหมองคุ้ยบาหมองตุ๋หมองตุ๋เยพี่เบยว่ากันเลยกว่าจนเปี้ยมางုတ်ตุ๋ยัวบาบุงลีซ่าเอ้าตะไม้ชื่อเปี้ยมางုတ်ตุ๋อุ๊จี้ชื่อเปี้ยมางုတ်ตุ๋เลเดนชื่อเปี้ยมางုတ်ตุ๋ยังยังยอกกว่าตะไม้อ่ะยังคงยอกกว่าพี่ลีซ่าเอ้ยกว่ายาบาเลยบุงนี่อเมนเมปะตุ๋ดิดุกะเยมาอีนอซอมุบาเดี๋ยวไปแล้วไม่ได้มาเบื่อแล้วไปเลยพี่มาหุ่นดูยอกกินมาอยู่หนูซ้อมอยู่ตามหมองตูตาสุนี่มาตาตาซ้ายหลุดพี่มาหุ่นดูมาตะวงจ๋าแล้วมาพี่มาหุ่นดูอีพี่มางากกินส่งนี่ลูกไม่มีหนูซ้อมก็ชิชุลาปาพี่มาตาแม่ชิชุปอกเลยผิดตาเว้ยอ้าวครับพี่ Rapid ไกด์อ้าวไกด์ดินะชิได้ยောက်เนี่ยเหรออ๋อตะต้อเตลีชิกูพาแม่บอลมาบอลมาบอลเอ้ยพี่เปลี่ยนมาไปได้โหလေချစ်ကိုရှင်ဝေးမင်းဒေယောကလေကွာကျွန်တော်ချောင်းဆိုးရောကွာချောင်းဆိုးရမင်းဖီနမင်းဥရေကျက်ဒီကျက်မင်းမင်းနမင်းဩပန်းနာမင်းနမင်းတီဗီယောကလေအကြရေမိဟာသာသာကြရေဒါလည်းတူတာမိဟာသာသာဘလို့ဘလို့ဒီတီဗီတွေပန်းဆောင်ဆိုကိစင်တတ်တွင်းတခွင်းဆိုတဲ့ဆဲလေးကိရှင်ចောင်းတခွင်းပဲကြားဘူးတယ်ဥပမာသူကမှချောင်းဆိုကိတတ်တွင်းမှာတို့ရေဆောင်ဖို့ရချောင်းဆိုရင်ချက်ပန်းလာတီဗီကိစင်ဘူးဆွမ်းဆောင်နိုင်ခဲ့လို့ငါ့ကိုဘူကြီးရင်ချက်ဘူကြီးရင်ချက်လို့ခေါ်ခဲ့ဟုတ်ရဲ့ဘာမှလည်းမစားမိမိရစေးကူကောင်းလို့ဘူကြီးကတော့ပန်းလာတော့ပန်းလာတဲ့မြန်ငါသားဟိုးယောဂါတွေလဲတနက်ကလွယ်သမားတွေအပေါ်လွယ်တာဘာလို့တနက်ကအောက်ဆိုင်ထားတာဒီမတော်တဆထွက်ပြီးနေမမှန်သွားမှာဆိုလို့စိတ်မချရဘူးပြီးရင်မထွက်ဘူးမပြီးရင်ထွက်တယ်ဟိုဘက်ကတက်ချက်ကြီးအသားဖြူဆက်ဖြူဆက်နဲ့မင်းမမဘေးရွာကလေကျွန်တော်ပင်ញိုင်ကုန်ချေးရွာကပါမင်းအဖေနဲ့မင်းသူ့ဘာယာစာမင်းအမေနဲ့မင်းစန္ဒာလမင်းနဲ့မင်းတရောင်းစာစာအဖေလည်းဖြစ်ချင်ပြီလားလေမရတော့မင်းဟာငါသားမင်းဟာငါသားငါသားလေးမင်းဟာငါသားဘယ်လိုဖြစ်လို့စစ်သားဆိုတော့နေရာရွေးလို့မရဘူးဒူးစိတ်သမားတွေတင်ငင်ကလေးကိုပြေးသွားတယ်ပုတ်နေတယ်တရင်ချာတင်ငင်ကလေးမှာသူ့ပါရစာဖြစ်ဟန်ဆောင်ပြီးဒူးစိတ်သမားလူဆိုးတွေကိုဖမ်းဖို့ငါတာဝန်ယူခဲ့တာအ
ဲ့ဒါကြောင့်ငါ့ကိုပူကြီးတူပါရာစားလို့အလုံးကခေါ်ခဲ့ဟာဟုတ်ပါဘာနင်းငါမဆောက်ရှောက်ဖို့အတွက်မိမကိုစန္နလဖြစ်ပုံစံထားဟာမြန်မာသားတာတူရည်ရရတာကိုပကတတာလီဒီလက်တီရမဲခေါင်းလုံးပေါ်ကင်းဆက်ညလေပြောလေနင်းပင်ွာကလေပြည်တစားရက်ကွက်ကပြည်တစားရက်ကွက်ကရှိတယ်လားမရှိလေရအောင်ဆက်မင်းဒီနာမည်ပါခေါ့ဟာပါဘီဘူကြီးဒုက္ခရောက်ပြီပါကြီးအဖေနာမည်မင်းအမေနာမည်ရွှေချာတဲ့ကျွတ်ကျွတ်တယ်ပဲမင်းနာမည်အဖေါ်ဟာတော့ဒီဘူကြီးဆက်မြင်ရာပါဟာပြာပြီးဟဲ့ဒီလိုမင်းကငါတော့တော့ပြာအညာတော့ပခုတ်ကူသားပါကွာတကောက်ဖာလေးတွေပြင်စင်းပြီးတနိုင်ငံလုံးကိုလှည့်ရောက်ခဲ့တယ်ဘောကဒီရောက်နေဖာလေးတွေတိတ်ကောင်းလို့အဖေကိုမြင်တယ်နဲ့ဖာကောင်းဖာကောင်းအာရေစောင်းလို့အဖေဖာလေးကောင်းလို့တော့ဆိုဖာကောင်းဖာကောင်းလို့ခေါ်ခဲ့လူတွေရစကားမပြောဖာကောင်းဖြစ်နေသူတို့ခေါ်တာဖာကောင်းမှာကွာတကယ်တော့မင်းမိနဲ့မိအင်းကနှီးတုံတဲ့တို့ဒါပဲမေပါခိုင်ခိုင်ကြာလုံးလို့တတ်ထဲရသူတွေကပူကရောရွှေချာရွှေချာလို့ခေါ်ခဲ့တယ်တကယ်တော့အဖေကတယောက်တည်းမသွားရဘူးသားတောက်အဖေါ်ဖြစ်ခေါ်သွားတော့ဟာတောက်တိပါလုံးကတတ်ထဲကအဖေါ်အဖေါ်ပူရင်သားအဖေါ်ပူရင်သားအဖေါ်လို့ခေါ်ခဲ့တယ်မိရငါသားဘိုးကြီးနဲ့တွေ့လာတာကြာပြီအခုမှဘိုးကြီးဖာကောင်းမှန်းသိရတော့တယ်ကျွန်တော်ရောင်းတဲ့ဖာလေးသိကောင်းနေဗျာအော်အရာကံဘူကြီးအရာကံဘူကြီးမတ်တထပါမတ်တထပါဟုတ်ကဲ့မတ်တရရပါပြီမတ်တရလို့ပြောနေရင်းနေတာပဲလေဘူဘွေဟောထိုင်နေတယ်မတ်လို့ဟုတ်ရအရာကပူတယ်ဘယ်ရောလဲမာဆကအဖေနာမည်မာစကဖေးနာမည်ကဆက်ရှင်တဲ့အမေနာမည်အမိတ်ပဲလေမင်းနာမည်ခုနှစ်ထောင်စီးပါတီတော့တော်တော်ချောင်းချင်းသွားဘူးတဲ့သဘောရှိမပြောထားတာခေါ်မင်းဘာပြန်ကြည့်ရင်တာအကြီးဆုံးခုမှတွေ့ရတယ်ငါဘဝဟာမာစလည်းတက္ကသိုလ်ရဲ့ဘေးကူတကယ်တော့ကျွန်တော်ဇာတိရတမာရွာပါဗျာဒါပေမဲ့ရောအတ္တမှာမခါပဲနဲ့ခက်ဆက်ဆက်လေးဖြစ်နေလို့ကျလို့ရောမာဆက်ရွာအားလုံးခေါ်ပြကြရစပါလေကွာဇလန်းဆင်းတဲ့နေရာတော့မာဆက်ရွာမာဆက်ရွာမာဆက်ရွာတဲ့ကျွန်တော်အကူကြီးနာမည်ကဦးသက်တင်နဲ့သက်တင်ရဲ့ညီဆက်ရှင်ဆိုကျွန်တော်ခေါ်ခဲ့ကြအာညီကိုနှစ်ယောက်ရဲ့နာမည်ဖြစ်အောင်သက်တင်ညီဆက်ရှင်ဟုတ်ကဲ့ဟုတ်ကဲ့ဩခေါ်နေတော့ကျွန်တော်မိမနာမည်ကအနှိမ့်တယ်ဆိုတာအကြောင်းရှိပါတယ်။အဲပြောပါဦး။ကျွန်တော်မိမကမရှိမမြင်ရဘူး။အနှိမ့်နေရာမှာကြွက်ချင်ခြေပွားနှိမ့်လိုက်တိုင်းကောင်းလို့လူကြီးတွေဆက်ခေါ်ပြီးခြေတော့နာရာဒူးစစ်နေတာနှိမ့်ခိုင်းရင်းနဲ့အနှိမ့်တွေဘဝကိုရောက်ခဲ့ရတယ်။တာလေးခုနဆောင်တာမိခင်ရာမီစာတရသိမယ်လို့ပေတွေကဟောလို့ပြောခုနတော့မရောင်းပါဆိုတော့ငါသူများစီကိုခုနတော့မရောင်းရင်တော့မင်းငါသာဒီလိုမင်းနေတယ်ဘလို့လဲလို့တာသူမီရလည်းများတာဟာမနိုင်ငံနိုင်ငံကြောင်ဒရိုက်တာကြောင့်တူတော့မဇလန်းဆင်တာတော့လိုက်ဩရှင်းဖို့တခေါ်ရှင်းဖို့မခေါ်တခေါ်ကြီးဟေးနေပြီတော့မပြောခေါ်သေးဘူးမဟုတ်လေသူသားဖြစ်မဲ့သူသူကြိုးခေါ်ထားတာတတ်တာမလားလို့မင်းပြောရလေကွာဝိပဿနာဝိပဿနာယွာလို့ရှိသေးလားမင်းဒီနာမည်ဥတုမင်္ဂလာအရေးကြီးအောင်လုပ်လိုက်မသားနဲ့
အမေနဲ့မေဘာတူဒီမှာစာကြီးဘယ်လိုမဆက်မရတော့မင်းနဲ့မေကိုရင်လေးလို့လို့လို့ငါတားလို့လို့ပါလို့လို့ပါလို့ဆက်လိုက်လို့ပါဖာကောင်းဘွားတော်ရောက်သေးတာပဲနော်လေးလေးလို့ပါလဲသမောကြော်ရဲကောင်းစီရဲကောင်းဘာမလို့လဲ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 ဘောသားလို့ခေါ်ခံခြင်းလို့ရိုက်ခံခြင်းလို့လို့လဲသမောဝိပဿနာလေးလို့သမောလဲဘောကျေးဇူးနာတော့တော်တော်ပြတင်းနေတဲ့ဘောဘာကဲဘလို့စင်ပြမကြည့်တာဇလန်းတော်ဘလို့မင်းစင်နော်တော်ဟေးဟာတော့ရအောင်စအောင်မလားဟာတပိသားလေးဘောဘောဘောလေताये ताये ताये sound is la sound tayo sin di chi de on de tchin nong pa de de sala de chen du ma ku du ya on tayin mu ya hey boy du na ba yin we ya me lu ha mai shi yo ba bi ta wo mo ti ya lu kit da tha ke bi ha တက်ထဲမှာကျွန်တော်ဒုလဘဝခေရတော်လေးဟောပါပြီဟေးတောက်ကြတာဖြစ်တယ်ကျွန်တော်ဆရာတော်ကပွဲပေးလိုက်တာသူ့မင်္ဂလာတဲ့ယောက်ျားတင်နေဝင်မိမကမနေနဲ့တီလာရှင်ဝိစ်ဘူကြီးကတော့ကျွန်တော်မိမတီလာရှင်ဝခိုင်ဟာဝင်လိုက်လားဟာတောက်ကြသမီးကျွန်တော်မိမကြတော့သူ့တမဆာကြီးတဲ့မဖြစ်ပြောကြအိမ်မှာခလေးတွေစိတ်မချလို့ခလေးတွေပါကြောင်းမှာတင်နေလာဝိတာအထွေးဆုံးလေးကိုရင်လေးပုံမှန်နဲ့သင်ငန်းဝတ်ပြီးခဲ့။မြန်မာသားဘာမှမလုပ်ဘူး။ဒီလိုပါဖေ။အဲ့ဒါတွေဟုတ်ပါပြီ။ကျေဘေ။ဖေ။ああဘာမှမခေါ်သူ။ဟိုတက်ကြွနေမလို့ဖြစ်နေ။လာ။ဖေရွာကしょうがいわ。ピーナメイボラ。はあ。アメナメ。イアンディエ。メナメ。しょうがもし。とじゃまよが。だよ。ヨガもしれれだは。ペイナメしびろ。ミヤがメバ。バマライねメガレディアまおてけぴょ。哦我沒了沒算騙你了沒沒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 沒